ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာเนาะဒီကနေ့မှာကျတော့ကျွန်တော်တို့ဟိုတနေ့ကကျွန်တော်မာလိုက်တဲ့ကျွန်တော်တို့ဒီအာကလစ်မီတာလေးရောက်လာပြီပေါ့เนาะတော်တော်လေးတော့ကောင်းတယ်လို့တော့ပြောပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ကအခုဒီမှာအခုမှဖောင်းမယ်ပေါ့เนาะဟိုတနေ့ကလည်းပဲကျွန်တော်ဒီပစ္စည်းတွေဝယ်လာပြီလို့ရှိရင်ကျွန်တော်ဗီဒီယိုလေးတွေရိုက်ပါတယ်ခင်ဗျာเนาะကျွန်တော်တို့ဒီ memory card ကဘယ်လိုမျိုးကြိုးကြောက်ဖြစ်ပြီးတော့ကျွန်တော်ဗီဒီယိုဖိုင်လေးပစ်သွားတယ်နောက်ပြီးတော့ကျွန်တော်ဒီ format ပုံလေးတွေပြုတ်လောက်တဲ့အခါမှာလဲကျွန်တော်ဗီဒီယိုရိုက်ထားတဲ့ဟာတွေအကုန်လုံးဗီဒီယိုတွေပြည့်ကုန်တယ်ပေါ့နော်နောက်တော့မှကျွန်တော်ကဒီ memory card ကိုပြန်ထုတ်ပြီးတော့ဒီ memory card ရဲ့အဖျားလေးမှရှိတယ်ဟောဒီကြီးငုံလေးတွေကိုဒီကြီးငုံလေးတွေကိုကျွန်တော်ကခက်ပြင်းနဲ့တခြားတိုက်ပြီးတော့ဒီမှာတော့ပြန်ထည့်ပြီးတော့စမ်းတဲ့အခါမှာကျတော့လောလောဆယ်မှာကျတော့ကျွန်တော်တို့သုံးလို့ရနေတယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီ TikTok Shop ကနေပြီးတော့မဝယ်လာတာဖြစ်ပါတယ်ဒီကာဝကျွန်တော်တို့ကအပြင်မှာဝယ်မယ်ဆိုရင်တော့ပထမကျွန်တော်ကဒီချိန်မှာကျတော့သူ TikTok မှာဈေးဆော့နေတာပေါ့နော် TikTok မှာဈေးဆော့နေတာပြန်တကားကျဒီဟာလေးကကျတော့ကလစ်မီတာလေးကဒီမှာကလစ်မီတာလို့ရေးထားပါတယ်နော်ကလစ်မီတာလေးက digital လေးပေါ့နော် automatic ကျွန်တော်တို့ဒီ AC မီးကိုလည်း automatic တိုင်းလို့ရမယ်ကျွန်တော် DC မီးကိုတိုင်းနေလဲ automatic တိုင်းလို့ရမယ်နောက်ပြီးတော့သူ့ရဲ့ဒီမှာထူးခြားတာကျတော့ဒီမှာကျွန်တော်ဒါဒီတင်ကေတာလေးကကျတော့ကျွန်တော် AC ကိုတိုင်းတာပေါ့နော်ဒီမှာကျတော့ကျွန်တော်တို့ဒိုင်းအုပ်လေးတွေကိုတိုင်းတာဒါကကျတော့ကျွန်တော်တို့ capacitor လို့ကော်နဆာကိုတိုင်းမယ်ဒီမှာကျတော့ကျွန်တော်တို့ frequency ချိန်တုံးကိုလည်းတိုင်းလို့ရတယ်နော်ဈေးကတော့တော်တော်လေးတန်ပါတယ်နော်ကျွန်တော်တို့ဒီ300လောက်မပြည့်ပါဘူးခင်ဗျာနော်အကယ်၍သူကဒီဈေးစောနေတဲ့ချိန်မှာဝယ်မယ်ဆိုရင်ကျွန်တော်တို့ဒီ900ကျော်ပေါ့နော်အခုကျွန်တော်ဆိုရင်214ကျန်လာမသိပြေးလိုက်ရပါတယ်ခင်ဗျာနော်ဒါမဲ့တန်နေတယ်ပေါ့နော်ဒီချိန်မှာကျတော့ဒါမဲ့အတုံးမှာကျတော့ဘလို့ဒီကောင်လေးကကျတော့ကျွန်တော်တို့ဒီသူဒီချိန်နေရာမှာထားပြီးလို့ဆိုရင်ကျွန်တော်ကဒီလျှက်စစ်ကျိုးတွေမှာပေါ့နော်မိကျိုးဘယ်နေရာမှာပြတ်နေလဲဆိုတော့အတန်လေးနဲ့စမ်းတဲ့ဟာလေးပြင်မယ်ဒီမှာကျတော့အုတ်တိုင်းတာပါမယ်ပေါ့နော်အဲဒီမှာအတန်မြည်တဲ့ short တိုင်းတဲ့ခါမှာဒီမှာအုတ်တိုင်းတာပေါ့နော်အဲဒီမှာကျတော့ DC ဒီဘက်က AC ဒါချိန်နှုံးလေးပါတိုင်းလို့ရတယ်ဆိုတော့တော်တော်လေးတော့အဆင်ပြေနေပါပြီဒါဆိုရင်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ဖောက်ကြည့်လိုက်မယ်ပေါ့နော်အဲအကြီးလိုက်တဲ့ခါမှာအထက်မှာအိတ်လေးနဲ့သေချထပ်ပစ်ထားပါတယ်နော်အိတ်လေးနဲ့သေချထပ်ပစ်လို့ဆိုကျွန်တော်ဒီအိတ်လေးကိုဒီအိတ်လေးကိုကျွန်တော်တို့အရင်ဆုံးဖွင့်ကြည့်မယ်ပေါ့နော်အဲဖွင့်ကြည့်မယ်ဒါဆိုရင်ကျွန်တော်အသုံးပြုပြီးလို့ရှိရင်ကောင်းမကောင်းကိုကျွန်တော်တို့ကရီဗျူးအနေနဲ့ပြန်ပြီးတော့ပြောမယ်ပေါ့နော်ဒီမှာဒီသေးလေးပါခင်ဗျာနော်ဒီသေးလေးပါပြီးရင် तू ကတစ်ခါတည်းကျိုးပါပါလာပြီးသားပေါ့နော်တချို့ဟာလေကကျတော့ဒီဈေးမြင့်တဲ့ဟာမှာအခုကျွန်တော်တို့ဆိုင်မှာဒီ fluke လို့ခေါ်တဲ့ကျွန်တော်တို့ဒီဖိကစီတွေရောဒိုင်းအုပ်တွေရောဘာတွေရောတိုင်းလို့ရတဲ့ဟာကိုကျွန်တော်ဝယ်ပြီးတော့အသုံးပြုထားတဲ့ခါမှာ2000ကျော် 3000 နီးပါးပေးရပါတယ်နော်ဒီလိုမျိုးကျိုးကိုမပေးလာဘူးနော်ဩဘယ်လောက်ထိဆိုပစ္စည်းကအမှန်ကန်ကိုရောင်းပြီးခါမှာ तू ကဒီကျိုးလေးမပေးလာကျွန်တော်တို့ကဘာနဲ့သွားတိုင်းမယ်လားကျိုးကိုတည်တတ်ထားဝယ်ရပါတယ်ဒီမှာကျတော့ကျိုးရောအဲကလိမီတာလေးရောတစ်ခါတည်းပါလာပြီးသားပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာစပြီးတော့ဖောက်ကြည့်မယ်ပေါ့နော်အိုကေဖောက်ကြည့်ပြီးလို့ရှိရင်ကျွန်တော်ဒီအနောက်မှာဓာတ်ခဲထည့်ရမယ်ပေါ့နော်အဲ तू ကတော့ဓာတ်ခဲပေးလားမပေးလားဆိုတော့ဓာတ်ခဲမပေးပါဘူးခင်ဗျာနော်ဈေးနဲ့ရောင်းတဲ့ဈေးနဲ့ဘာညာတော့ကဲဟုတ်ပြီဒါဆိုရင်ကျွန်တော်အိမ်မှာရှိတဲ့ဓာတ်ခဲလေးကျွန်တော်တို့စပြီးတော့ထပ်ကြည့်မယ်ပေါ့နော်ဟောရပြီဓာတ်ခဲထည့်လိုက်ပြီဓာတ်ခဲလေးထည့်ပြီးပါလို့ဆိုအိုးလာပါပြီခင်ဗျာနော်အဲဒါမှကျွန်တော်တို့ပါဝါမီဖွင့်လိုက်တာနဲ့ तू ကအော်တိုမှာတန်းပြီးတော့ပေါ်တယ်ပေါ့နော်ကျွန်တော်တို့ကဒါကိုဒီမှာရွေးချယ်တဲ့နေရာမှာကျွန်တော်တို့ရွေးလိုက်မယ်ဆိုရင်အကယ်၍ကျွန်တော်တို့ဟိုတာဒီသူပြောတဲ့ဒီဗာလဲ NCV လေးကိုကျွန်တော်တို့ရအောင်ရွေးကြည့်မယ်ပေါ့နော်အဲဒီဟာဆိုရင်ကျွန်တော်တို့ကဒါဆိုရင်လျှက်စစ်မီဂျိုးမှာကျွန်တော်တို့အဲဒါဆိုရင်ဒီလျှက်စိတ်မီဂျိုးမှာမီးစီးနေတယ်ပေါ့နော်အဲအဲ့လိုလေကျွန်တော်တို့ကဒီဓာတ်ဆောက်ကိုအတန်နဲ့ဒီမှာဘာမှဖွင့်စရာမလိုဒါကကြတော့အစောနာကျွန်တော်ပြောတဲ့ဗာလဲ NCB အဲ NCB နဲ့ကျွန်တော်တို့ကဒါလျှက်စိတ်မီးစီးနေတော့ဒီဟာလေးလည်းဓာတ်ဆောက်ဒီမှာဆိုရင်ဒီဘက်ကတပင်ကပိတ်ထားတယ်ပေါ့နော်ဒါကျွန်တော်တို့ကဟိုဘက်ကိုမီးမဖွင့်သေးဘူးပေါ့နော်ဒါကျွန်တော်တို့ကမီးတလုံးဖွင့်လိုက်မယ်ဒါမှ तू ကလျှက်စစ်ကျူးမှာဒါမှလျှက်စစ်ကျူးမှာမီးစီးမစီး तू လာပါတယ်နော်ဒါဆိုရင်ကျွန်တော်ဒီမီးခလုတ်ကိုပြန်ပိတ်လိုက်မယ်ဒီကနေတော့အထွေတော့စီးနေမယ်ပြီးရင် तू ကဒီဘက်ကို
ဒီဘက်ကိုမမီတော့ပါဘူးဒါဆိုရင်ဒီမှာကျွန်တော်ကလျှက်စက်လာမှုမရှိဘူးပေါ့နော်အဲအဲ့လိုလေးပေါ့အဲတကယ်လို့ကျွန်တော်ကဖွင့်လိုက်ပြီဆိုရင်လျှက်စင်ပြီးစီးတဲ့နေရာမှာ तू ကဟုတ်တယ်နော်လျှက်စင်ပြီးစီးရင် तू ကတိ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 နဲ့မြင်နေမှာအဲအဲ့လိုလေးအဆင်ပြေပါတယ်အဲနောက်ပြီးလို့ရှိရင် AC နဲ့ DC ကိုတိုင်းတဲ့အခါမှာကျွန်တော်ကဒါအော်တိုမက်တစ်နော်သူပါသူအော်တိုမက်တစ်ချိန်သွားမှာဖြစ်ပါတယ်ခင်ဗျာနော်အာတန်ပါတယ်ခင်ဗျာနော်တန်ပါတယ်ကျွန်တော်တို့ဒီဘတ်သုံးရတာမပြီးပါဘူးခင်ဗျာနော်အဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအမ်ဒီမှာနှစ်ဘတ်လေးတွေမမြင်ဘူးလားမမြင်ကျွန်တော်တို့မီးဖွင့်လိုက်ပေါ့အဲဒါဆိုရင်ဒီအတွဲမှာစီးနေတဲ့ဟာလေးကိုကျွန်တော်တို့ကတင်းတင်းဆက်ဆာလေးမြင်ရမယ်ပေါ့နော်ဒါမီးပိတ်တာပဲပူကောင်းမယ်โอเคဒါဆိုရင်ကျွန်တော် AC မီးကိုဆိုင်းရင်လည်းသူကအော်တိုမက်တစ်တန်းပြီးတော့လာမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီAC မီအော်တိုမက်တစ်ကိုကျွန်တော်ကမဆန်းခင်မှာကျွန်တော်ကမဆန်းခင်မှာဒီဟာလေးကိုကျွန်တော်ဖြုတ်ပြီးလို့ရှိရင်အိုက်ကြည့်မယ်ပေါ့အဲဒါကတော့ကျွန်တော်တို့ဒီ on ကိုပေါ့နော် tester processor လေးတွေ on လို့တိုင်းလို့ရမယ်ဒါကျွန်တော်တို့ကဒီမှာ change စီရမလို့နော်တကယ်လို့ change ချင်ရင်လည်းရတယ်ပေါ့နော်ဒီနေရာလေးကိုကျွန်တော်တို့ကရွေးပေါ့အဲဒီနေရာလေးကိုနှိပ်ပြီးရင်ကျွန်တော်တို့ရွေးရမယ်ဒါအုတ်တိုင်းတဲ့ဟာအဲ့မှာ frequency chain တော့လေဒါကတော့ dial out တိုင်းတဲ့ဟာပေါ့နော်အဲဒီမှာကျတော့ DC board တိုင်းတဲ့ဟာ AC board တိုင်းတဲ့ဟာဒါကိုလည်းရွေးလို့ရပါတယ် automatic မှာကျတော့အစောနပြောသလို AC မီးရဲ့ AC မီးရဲ့ DC မီးရဲ့ automatic ဒီ on တိုင်းတဲ့ဟာလေးလေပေါ့အာဒီအောက်စားလေးတွေလေအောက်တိုင်းရဲ့ဟာဗျာနော်၃ခုလောက်ရတယ်ဒါကြံတဲ့ဟာကျတော့ကျွန်တော်ဒီcapacitor တိုင်းတာတို့ဘာတို့ကြတော့ကျွန်တော်တို့ဒီမှာနှိပ်ပြီးယူရမယ်ဒါဆိုရင်ဒီမှာကျွန်တော်က capacitor တိုင်းလို့ကြရတဲ့ဟာအဲ MF လို့ပြနေတယ်ပေါ့နော်ဒါဆို capacitor တိုင်းလို့ရမယ်အဲဒါဆိုရင်ကျွန်တော်က frequency chain တော့เนาะကျွန်တော်တို့ dynamo အသုံးပြုတဲ့မိမိတို့အိမ်မှာ dynamo အသုံးပြုတဲ့သူများလည်းပဲဝယ်ထားလို့သိပါနေเนาะဒါမြန်မာပြည်ကသူများကျွန်တော်မြန်မာပြည်မှာစားပြီးဝယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကမိမိတို့ရဲ့မိစေကိုနှိုးလိုက်တဲ့အခါမှာနိုးလိုက်တဲ့အခါမှာတချို့ဟာတွေကပေါ့နော်မီးထွင်းပြီးလို့စီရတကယ်တကယ်တုတ်လိုက်တဲ့အခါမှာဆိုရင်အဲဝန်ဆွဲတဲ့အခါမှာအာကျွန်တော်တို့ဝတ်ကြသွားတာလို့ဘာလို့ဖြစ်လို့စီရကျွန်တော်တို့ကပြန်ဆင်းရမှာကြတော့ကျွန်တော်တို့ရဲ့အင်ဂျင်စစ်တီ1500ပြအောင်လဲနေလားအဲ့ဒါကိုသိချင်ရင်တကယ်လို့ဆင်းမှာကြတော့ကျွန်တော်တို့ဒီ RPN သူ့ရဲ့ gate ပြတဲ့ဟာပါတာပေါ့နော်တချို့ကြတော့လည်းပဲဟိုဟာတရုတ်စစ်တီဘာနဲ့တွဲတဲ့ဟာတွေကကြတော့တို့ကျွန်တော်တို့ဒီ frequency ရဲ့ chain တော့မိမြစီးတယ်ဆိုတော့ကျွန်တော်တို့မတိရဘူးလို့တော့ထင်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဟာလေးနဲ့တိုင်းလိုက်ဒါမှမဟုတ်လဲမိဘုံမှာကျွန်တော်တို့ဒီတခါတည်းတတ်ထားလိုက်အဲအဲ့လိုလဲရတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ဒီ review လောက်တဲ့အနေထားလေးကိုဒီမှာခဏခေတ္တရန်နာခွဲပြီးပါနော်လိုအိုက်တော့ဝယ်ကြဖို့ဗျာနော်တန်ပါတယ်ခင်ဗျာနော်ဒီဈေးနဲ့ဒီဈေးနဲ့တော့တန်ပါတယ်ဒါပေမဲ့ပစ္စည်းအားလေးဈေးကပေါင်းကျွယ်ဝနေတဲ့အခါကျတော့အဲရေစေးသုံးရမရကျတော့ဒါကတက္ကန္တပေါ့ခင်ဗျာနော်ဒါမိမိတို့ကိုယ်တိုင်ဝယ်သုံးကြည့်ပြီးမှပဲအဲကောင်းမကောင်းကိုပြန်လည်ပြီးတော့လဲစုပ်ဖြတ်ကြပေါ့နော်ကျွန်တော်ပြောလိုက်လို့မအိုးဆောက်လိုက်ဝယ်ရတဲ့အကြောင်းမျိုးလဲမဟုတ်ပါဘူးခင်ဗျာဒီမှာသုံးပြရတဲ့ဟာ AC မီးတိုက်လို့ရမယ် DC မီးတိုက်လို့ရမယ် Dial out တိုက်လို့ရမယ် Resistor လေးတိုက်လို့ရမယ် Ohm Resistor လေးတိုက်လို့ရမယ်ပြီးလို့ရှိရင်အသံလေးနဲ့မီးတဲ့ဟာပါတယ်ဆော့ဖြစ်မဖြစ်ပြီးရင် Capacitor တိုက်လို့ရမယ်frequency high set chain တော့ပါမယ် NCB ခုနပြောတဲ့ကျွန်တော်တို့လျှက်စင်မီကျိုးပြတ်မပြတ်ကိုလည်းတိုင်းလို့ရတဲ့အနေထားမှာပါပါတယ်ခင်ဗျာနော်ကဲဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာခေတ္တရန်နာခွဲပြရခင်ဗျာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အပြောဆိုတစုံတရာအမှားရမြစီးခန့်ရင်လဲဒီခန့်ခွဲလို့ပို့ပြို့ကိုလည်းမေတ္တာရက်ခံအပ်ပါတယ်ခင်ဗျာနော်အားလုံးပဲဆွေလန်းချမ်းမြေကြပါစေဘဝမှာလိုအပ်တဲ့လူအင်စန္ဒဟူသမျှတလုံးတဝတောက်တာတိုင်းပြီးွားကြပါစေလို့ဆူတောင်းမြတ်တာပူတာရေကျွန်တော်တို့ရဲ့ဗီဒီယိုဖိုင်လေးကိုဒီမှာရန်နာခွဲပြီးပါခင်ဗျာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဆွေလန်းချမ်းမြေကြပါစေခင်ဗျာ